ကံကြောင့်ရှင်နေပြတယ်ဆိုတော့အဘိဓမ္မာထသင်္ဃာကျမ်းကတော့လူတိပြားကြတယ်တဲ့အဘိဓမ္မာသင်တဲ့ပုဂ္ဂိုလ်ရဲ့ပုဂ္ဂိုလ်ကျမ်းအဲ့ဒီပုံမှာထပ်ဖြည့်ထားပြီအဲ့ဒီကအချင်းရတယ်လဲပါမယ်အခုဒီမှာသင်ကြားမဲ့အစီအစဉ်ကတော့အင်္ဂုတ္တရနိကာယနိဌာနပုတ်ဆိုပြီးတော့မြတ်စွာဘုရားဟောထားတဲ့ကံနိပတ်တဲ့ဟာကိုအခြေခံပြီးတော့ဖွင့်ထားတယ် တခါကထုတ်နှုတ်သင်ကြားမှာဖြစ်တယ်။နောက်ပြီးတော့အဘိဓမ္မာခုနှစ်ကျမ်းကိုအဘိဓမ္မာခုနှစ်ကျမ်းမှာဓမ္မသင်္ကနီဆိုတဲ့ပထမဆုံးအကျမ်းကိုဖွင့်ဆိုတာအဋ္ဌတာလိနီဆိုတဲ့တခါကျမ်းရှိတယ်။အဲ့ဒီအဋ္ဌတာလိနီမှာဒွါရကထာဆိုပြီးတိသအခန်းတစ်ခန်းလေးရေးထားတယ်။ အဲ့ဒီဒွါရကထာဆိုတဲ့အခန်းနဲ့ကထုတ်ပြီးတော့ကံအကြောင်းတွေကိုရှင်းပြ။အဲ့တော့သီသင်တိတိုက်တဲ့အကြောင်းအရာတွေဟာအဘိဓမ္မာဟိုအဘိဓမ္မာထသင်္ဃာကျမ်းမှာလာရတဲ့ပို့ပြီးတော့ပို့မှတ်ရမယ်အနေထားပေါ့နော်။အဲ့တော့အဘိဓမ္မာထသင်္ဃာကျမ်းကိုအခြေခံထားလိုက်ပေါ့။ကဲဒီမှာကမ္မတရေကို တရေကိုဆိုတာပရမတ္ထတရားကောက်တာတရေကိုလို့ခေါ်တယ် body of dharma body လို့ပြောလို့တာပရမတ္ထတရားကိုတရေကိုလို့ပြောတာ body of dharma body of dharma ဒီနေရာမှာကမ္မရဲ့တရေကိုကမ္မဟူသည်ပြုလုပ်အပ်သောအမှုပင်တည်း ကမ္မဆိုတဲ့စကားလုံးလေးကမြန်မာတွေကကံလို့ပြန်ထားသည့်အတွက်ကြောင့်တကယ်တော့ကမ္မဆိုတာပြုလုပ်အပ်တဲ့အမှုလုပ်ငန်းကိုကမ္မလို့ခေါ်တယ်ပြုလုပ်အပ်တဲ့မှုဟာစိတ်နဲ့လှုပ်တာရှိတယ်ပါးစပ်ကပြောပြီးလှုပ်တာရှိတယ်ခန္ဓာကိုယ်နဲ့ကိုယ်နဲ့လက်ကိုယ်လက်ခြေအင်္ဂါနဲ့လှုပ်တာရှိတယ်အဲ့ဒါကိုပဲမနောကံဝစီကံကာယကံလို့ခေါ်တယ် အဲ့တော့ဒီနေရာမှာအဓိကဘာလို့ဆိုကမ္မဟူသည်ပြုလုပ်အပ်သောအမှုပင်တည်းအမှုကိုပြုလုပ်စေသောအကြောင်းတရားကိုလည်းကမ္မဟုပင်ခေါ်၏အကြောင်းနဲ့အကျိုးဆက်ထားကမ္မဆိုတာဖြစ်ပေါ်လာတဲ့ရဇက်ကိုပြောလိုက်တာရဇက်ကိုပြောရင်အဲ့ဒီရဇက်သည်အကြောင်းနဲ့မကင်းသောကြောင့်အကြောင်းတရားကပြုလို့ဆိုစေရနာတွန်းအားနဲ့လှုပ်တာပဲလေ အဲ့ဒီတွန်းအားလေးအတွင်းတွန်းအားလေးအတွင်းအားလေးပေါ့စေရနာဆိုတာဟိုအတွန်းအားလေးအဲ့ဒါလေးကိုလည်းပဲကမ္မလို့ခေါ်တယ်တဲ့ကမ္မကိုပင်မြတ်မပါဒ၌ကံဟုဆိုသည်သူတွေပြောပြောနေကြတဲ့ကံကံပြောနေကြတဲ့ဟာတွေကတကယ်တော့အလုတ်ဖြစ်အောင်တွန်းအားပေးတဲ့စေရနာလို့ဒီလိုဆိုလိုတဲ့တရားကိုလာလိုက်မယ်နော်ကြားနော် ဒါကမ္မဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကိုရှင်းပြတာကမ္မရဲ့မူရင်းအဓိပ္ပာယ်ကပါတဲ့ပြုလုပ်အပ်သောအမှုအဲဒီပြုလုပ်အပ်သောအမှုဒီပြုလုပ်စေသောအကြောင်းတရားကင်းပြီးတော့မဖြစ်ဘူးဒါကြောင့်မို့ပြုလုပ်စေသောအကြောင်းတရားကိုလည်းကမ္မဟုခေါ်တယ်ထမင်းချက်တယ်ဆိုတာလည်းပဲဆံကိုချက်မှထမင်းဖြစ်တာ အဲ့တော့အကျိုးတရားကိုရည်ညွှန်းပြီးတော့သူကထမင်းချက်တယ်လို့ပြောလိုက်တာထမင်းချက်တယ်လို့ဆိုရင်ထမင်းချက်ရအောင်ထမင်းယူခဲ့လို့ဆိုလို့မရဘူးထမင်းချက်ဖို့အတွက်ဘာယူလာဆံယူလာဆံမပါဘဲထမင်းမဖြစ်ဘူးဒါကြောင့်မို့လို့သူကအကြောင်းနဲ့အကျိုးတွဲခေါ်လိုက်တဲ့သဘောအဲ့ဒီအဓိပ္ပာယ်ဆိုတော့ဒီမှာလည်းပဲထမင်းလို့ပြောလိုက်တာလို့ပဲပြုလုပ်အပ်သောအမှုလို့ပြောတာအကျိုးကိုပြောလိုက်တာ အကျိုးကိုပြောလိုက်ပေမဲ့လို့ကိုနားလဲရမှာပါတော့အကြောင်းစေရနာအဲ့တော့အဲ့ဒီစကားကိုပဲမြန်မာလူမျိုးတွေကကံလို့ခေါ်လိုက်တယ်ပြုလုပ်အပ်သောအမှုကိုကမ္မဟုခေါ်ရနိုင်တယ်အမှုကိုကမ္မဟုခေါ်ရနိုင်ကမ္မသည်သုံးမျိုးရှိသုံးမျိုးကကာယကမ္မကာယဖြင့်ပြုအပ်သောအမှုဝစီကမ္မ နှုတ်ဖြင့်ပြုအပ်သောအမှုမနောကမ္မစိတ်ဖြင့်ပြုအပ်သောအမှုဟောအဲဒီမှာမှတ်ချက်ပြ
Pulo ado mudi, shivo ya apshe. Pulo se do chong chong pshe. To pulo se do chong gule, kama hugin koyadi. Chong babe pimlao, kilosore, no? Ke, tiniyama, number nit, ta kama ya tiga, ushishin lilin divi, no? Kansura. A mu, todo, eri a pu gu lo si dade, a chong diagule, kama hu kore. A chong ne a ju dwe kore, kilosore. Name aro du namero, a ju ye name. Kama sura, a ju ye name. Piora, abdu, piora, no? A chong u piora. Tamin chate suraha, a chong ye namela, a ju ye namela suye, a ju ye name. Todo, to get chetara, bao chetara, sangu cheta, or sanetame, good yota. A ju ye name, don't like that, a chong. Kamaswale, eddie, david, to your mind. Get out a kuga. Pulo sedo, a chong de yard. Pulo sedo, a chong de yago, gamma who quay a night. Gamma who, namu quay chan night. Pulo sedo, a chong, namu quay. Dit sedana. Nit sedana, bawen no de yasu. Sabi janama. Sedana, tambio da tamalu, a tada lady, but don't hurt. Sedana, nit shin no de yam yadu, to the yard. Pamalu shinshin sui, sirana bawe no deyasu. Sirana sura, sejim shitapa tua. Sejira sui, sirana shira, no? Sirana sua, akongi piolum yam. Pamari pioli shira sa gajara. Naga sirana ne piola, akongi chinicha. Akongi be, domiani de bo, no? Dodo, sirana sura, akongi hofu. เสรณะหาอกังสูตรนะคุชิเดอะระดีเนี่ยมากัมมะโหนะမျိုးคွဲได้อาคามะติเสรณะเยนิเสรณะปาวินโนเตยาสุเยอะแล้วกังกันลุขอราเสรณะโหละขอเสรณะปาวินโนเตยาสุโหละขอนะคุชิโตโตเยโกยาဖြင့်ติနေကြတာတော့เสรณะတစ်ခုတည်းပဲကံလို့ပြောတယ် အဲ့ဒါကိုနောက်ကနေထပ်ရှင်းပြမယ်တိစေရနာကိုကာမဟုခေါ်ရ၌မြတ်ဗုဒ္ဓဣစကားကိုမှတ်သားရတယ်စေရနာဟံဘိက္ခဝေကမ္မဝဒါမိစေတယိတဝါကမ္မံကရောတိကာယေနဝါစာယမနတာအင်္ဂုတ္တုတိကအင်္ဂုတ္တုတိကနိဗ္ဗေတိကတုတ်ဒီစကားလေးပါဒါနေရာအတော်ရှားတယ် ဘုန်းကြီးတို့ကြည့်ရနနေရာပဲရှိတယ်ဒီစကားကဒီပြန်ပါဠိတွေထဲမှာသိမရှိဘူးအဲတုတ်တန်ထဲမှာအင်္ဂုတ္တုနောက်တနေရာတော့အဘိဓမ္မာလို့ထင်အဲ့ဒါတစ်ခုပဲပါတယ်ဇာနာမရှိဘူးစေရနာဟံဒါလူသိများတဲ့စကားလုံးလေးစေရနာဟံဘိက္ခုရေကာမဝဒါမိဆိုဘုလူပြောတူတူပြောစေရနာကိုကံလို့ခေါ်တယ်လို့ဆိုတာနော်ဒီမဲ့မြတ်စွာဘုရားကရှင်းတာ เสรณาโกกัมมะหุงาโสอิเสรณาหังเบกขุเอกัมมังวะดามิเบกขุเอยะหันโตอางาติเสรณังเสรณาโกกัมมังวะดามิกันโลฮ้อเดงาပြောတဲ့ကံဆိုတာเสรณาကိုပြောတာတဲ့ဒါလို့ဆိုလို့ရမြတ်စွာဘုရားတမန်အမှုကိုပြောတာမဟုတ်ဘူးလို့ဆိုတဲ့အဓိပ္ပာယ်ရတယ်နော်ငါပြောတာเสรณาခမင်းချက်လို့ပြောတာ ခမင်းကိုယူလာပြီးချက်လို့လွယ်မှာမှာပေါ့ခမင်းချက်လိုက်ဆိုလို့ရှိရင်ဆံကိုယူပြီးချက်ရတယ်အဲ့တော့ပြောတဲ့လူကပြောမယ်ငါပြောတာကခမင်းချက်ခိုင်းတယ်ဆိုတာခမင်းဖြစ်အောင်ဆံကိုချက်ခိုင်းတာလို့ပြောတယ်ဒီအဓိပ္ပာယ်မျိုးပြောတာနော်သို့တော့သူပြောလိုက်တဲ့တကယ်လုံးကခမင်းချက်ခိုင်းတယ်အဲ့ဒါလိုပဲဒီနေရာမှာကံဆိုတာစေတနာကိုငါခေါ်တယ်ကံလို့ဆိုတယ်ဘာကြောင့်စေတနာကိုကံလို့ခေါ်တာတော့ဆိုစ
intention လို့ခေါ်တော့ပေါ့နော် intention ဘာတခုဘာပဲလုပ်လို့လုပ်တော့မယ်ဆိုရည်ရွယ်ချက်ရှိရှိလုပ် intention နဲ့လုပ်အဲ့တော့ intention လို့လည်းတချို့ကစေတနာကိုပြန်တယ်အင်္ဂလိပ်လို့ပြန်တယ် volition လို့လည်းပြန်တယ်အဲ့တော့
ဟာစေရနာလေးဟာဘယ်စိတ်မှဖြစ်ဖြစ်ရှင်တယ်အဲ့တော့သူဖြစ်တဲ့စိတ်မှာသူရဲ့စီယုံလုံဆောင်မှုလေးရှိတယ်လို့ဆိုလို့အဲ့ဒါကိုသဟာစာတာလို့ခေါ်တယ်အတူတကွဘွန်တူကဲတာသဟာဆိုတာ
အနာဘိသာအပြာပါဒသမာဓိဌိဒါလည်းပဲမနောသူစရိုက်ကုသိုလ်ပဲကသုံးသူစရိုက်ကသုံးမျိုးပြီးတော့မှဘုဆင်ခုနှစ်ပါးမဲ့ခင်ရှိပါစုစုပေါင်း20တပါးသောတရားစုကိုလည်းကမ္မဟုခေါ်သည်အဲ့ဒါကြောင့်လူသည်နည်းတယ်တတိပဋ္ဌာမိတ္တကြောင့်နော်အဲ့ဒီကုသိုလ်ကမ္မပဋ္ဌာတရား10ပါးအကုသိုလ်ကမ္မပဋ္ဌာတရား10ပါးဆိုတဲ့အထက်မှာ
ကာအဖိတ်စာအဘိဆိုတာရှေးရှုစားဆိုတာကြံတွေးတာလူကျင်စိတ်နဲ့ကြံတွေးတာသူများပစ္စည်းကိုကိုယ်ပစ္စည်းဖြစ်ခြင်းမှုနဲ့ကြံတွေးတာဆိုလိုတာကသူများပစ္စည်းကိုရခြင်းတာသူများပစ္စည်းလို့အခြားပစ္စည်းကိုရခြင်းတာမဟုတ်ဘူးသူများပစ္စည်းကိုမှလိုချင်တာအဘိဆာအဲ့ဒါလောဘပဲအဲ့ဒီလောဘကို စေတနာကိုမကောက်ဖူးတင်နေရာမှာလောဘကိုတိုက်ရိုက်ပြောတယ်အဲ့ဒီသူများပစ္စည်းကိုကိုယ်ပစ္စည်းလို့ကိုယ်ပစ္စည်းလုတ်ဖို့ကြံတွေးတဲ့လောဘကိုအဘိဓါလို့ခေါ်တယ်ရိုးရိုးလိုချင်တာမဟုတ်ဘူးသူကသူများပိုင်တာမှန်းလည်းသိတယ်သူများပစ္စည်းကိုမှလိုချင်တယ်အဘိဓါနောက်ကြရင်သူထပ်ရှင်းမှလည်းနောက်နားလေးကြတယ်အဲ့တော့အဘိဓါဆိုတာအဘိဆိုတာ ရှေးရှုဆိုတာသူများပစ္စည်းပဲကိုဥတီပြီးတော့စားဆိုတာစိတ်ကူးတာလိုချင်တဲ့အတွေးလောဘအဲ့ဒါလောဘကိုကောက်တယ်ဗျာပါဒဆိုတာသူများကိုဖြတ်စည်းလိုတဲ့စိတ်သူများပျက်စီးသွားစေလိုတဲ့ဒေါသအဲ့ဒါဒေါသမိစ္ဆာဒိဋ္ဌိဒါလည်းနောက်ကြတော့ရှင်းပြမယ်အခုတော့နာမည်လေးတော့ပဲမှတ်ထား မာသောအမြင်မာသောအမြင်အဲ့တော့အဘိဓါကလောဘဖြာပါဒကဒေါသမိစ္ဆာဒိဋ္ဌိကမာသောအမြင်ဒိဋ္ဌိဒါစေရနာမဟုတ်ဘူးအဲ့ဒါကိုလည်းကံလို့ခေါ်တယ်ဒီမှာနောက်တစ်ခုအနာဘိဓါဆိုတာဆန့်ကျင်တဲ့အလောဘအပြာပါဒเนาะအဒေါသမေတ္တာအဲ့ဒါမနောကံဆိုမေတ္တာ အပြာပါဒတမ္မာဒိဋ္ဌိကမှန်ကန်သောအမြင်အဲ့ဒါကြတော့ပညာဒါကြတော့အာလောဘရယ်အာဒေါသရယ်ပညာရယ်အမောဟပေါ့အဲ့ဒီသုံးမျိုးကိုလည်းပဲကံလို့ခေါ်တယ်ကံလို့ခေါ်နောက်တစ်ခုဘုဆင်ခုနှစ်ပါးဆိုတာအားလုံးသိတဲ့အတိုင်းတတိတတိတမ္ပုဆင်ကတတိ ဓမ္မဝိဇ္ဇာတမ္ပုဇ္ဇင်္ဂပညာနော်ဝိရိယတမ္ပုဇ္ဇင်္ဂဝိရိယပိဋိတမ္ပုဇ္ဇင်္ဂပိဋိပတ္တတိတမ္ပုဇ္ဇင်္ဂပတ္တတိစေရသိက်နှစ်ခုယူတော့နော်နောက်သမာဓိတမ္ပုဇ္ဇင်္ဂဧကဂတဥပိ္ပခတမ္ပုဇ္ဇင်္ဂတတ္တရမေသတ္တတာစေရသိက်လို့ဟောအဲ့ဒါတွေကိုလည်းကံလို့ခေါ်တာ နောက်တစ်ခုကြတော့မဂ္ဂင်7ပါးတမ္မာဒိဋ္ဌိကပညာတမ္မာသင်္ကပ္ပကဝိတ္တေတမ္မာဝါစာကတမ္မာဝါစာဝိရတိတမ္မာကမ္မန္တကတမ္မာကမ္မန္တဝိရတိတမ္မာအာစီဝါကတမ္မာအာစီဝါဝိရတိစေရသိက်သုံးခုနော်တမ္မာဝါယမဝိရိယတမ္မာတတိကတတိတမ္မာသမာဓိကဧကဂတ္ထာ အဲ့ဒီတရားတွေကိုလည်းပဲကံလို့ခေါ်တယ်။ဟောကံလို့ခေါ်တဲ့တရားတွေဟာစုစုပေါင်းဒီမှာ28တပါးသောတရားစုတွေကိုလည်းကံလို့ခေါ်တယ်လို့ဒီလိုဆိုပါတယ်။ဟောအလုံး28ဒါကဘယ်မှာဖွင့်လာတော့ဆိုရင်အထပ်သာလေးနေအထက်ကထားဒွါရကထာ အထာသာလိနီအထကရာကိုအင်္ဂလိပ်လိုလည်းပြန်ထားတယ်ဒီအက်စ်ပိုစတာဆိုဒီအက်စ်ပိုစတာဆိုနာမည်နဲ့အင်္ဂလိပ်လိုပြန်ထားတာဗမာပြည်ကဥဖေမောင်တန်လို့ထင်တယ်ဥဖေမောင်တန်လားအဲဥဆန်ဥရှိဆောင်အောင်ပါပဲတကယ်ရောက်သူတို့နှစ်ယောက်ကတော့အင်္ဂလိပ်လိုပြန်ရတယ်ဗမာပြည်ဒီအက်စ်ပိုစတာဆိုနာမည်နဲ့အထာသာလိနီအထကရာတအုံးလုံးကို အင်္ဂလိပ်လိုပြန်ပြီးတော့ PDS ပါဠိတက်ဆိုဆိုင်တီအင်္ဂလန်ကရိုက်ထုတ်တာဒီသက်စာအောင်ရှိအဲ့ဒီမှာဒွါရကထာဆိုတဲ့ဒီထုတ်ပြီးတော့ရေးထားတာနော်ကဲ၂၀ပါးကိုလည်းကံလို့ခေါ်တယ်ဆိုတာရပြီအဲ့မှာမှတ်ချက်ကလေးကတော့ဖတ်ဖို့ပေါ့မဂ္ဂင်၈ပါးဆိုရတဲ့လောကုတ္တရမဂ္ဂင်ဖြစ်ရင်
Again, Shabasa, Logi, Logotra, Que, Logi, Sura, Vipatana, Logotarasa, Messay, Posein, and Dwede. Logotara, Pshin, Tama Gamanda, the Kayaka, Tama Wasadi, Wasika, Tama Asiwa, the Kayaka, Wasika, Namudrim, Bawi, Tama Deti, Tama Dinkapa, Tama Wayama, Tama Dati, Tama Mariusa, the Tayanga, Muti, Manoga. กันตบิวเนี่ยคว่ําจ๋าเนาะถ้าเนี่ยก็มัจฉะสาก็โน้ตบ่ฟุโนกบอนอยู่มัดทาหมดแก้ตาก็เจ้าอย่าคุณนคุติบิกันสุราฮะกันสุราบาแลสุดะกันเยอธิเบเนกันเยตะเยโกติ เจนเจ้าเปลี่ยนบีบิเปล่ามั้ยซื้อกามสุราปิโลอัตเตอหมู่กูขอเด้โตดอหมู่ริญยะมณีเวเนโทอหมู่กูปิโลสิแต่อาจารย์เตียกูแลกันลุขอเด้อาจารย์เตียกูกันลุขอเด้เนี่ยมาเสรณาโหแลกันลุขอเด้จันเนี่ยเสรติ 22 ปีเดิมมาซะนี่ชุบเลยอะไรมาเนี่ยชุบไอ้เหล่านี้คงได้จ่ายดอกพี่เนาะไอ้เหล่านี้มันมาจั่นรู้สิโอ้กวยยีลองเพลเลยไอ้เราโกโอ้กูลงอมพาบ่โกโอ้กูลงอมพาเนาะไอ้เหล่านี้ก็จ่ายออกตาตาชินมีเอ้นอกแต่ กรรมอยู่3อย่างจบจ้ะอธิกเฉกกรรมน่ะမျိုးရှိတယ်กรรมติตภาวะอาภิญคุตุกังอุตุกังမျိုးกว่าจ้ะဒါကောင်းတာเนี่ยမကောင်းတာအကျိုးထုတ်လို့ပြီးတော့တဘာဝအာဖြင့်ခွဲတာတဘာဝဆိုတာသူ့ရဲ့နေချာလိုက်ခွဲတာလို့ဆိုလို့တယ်เนาะတဘာဝဆိုတာအုံနေချာပါဠိစကားကတဘာဝဗမာလိုတွင်းနေလို့တာ ตบาวะสรตบาวะบาวะสรอธิโกผิดปอละได้อย่าตะคุตสรโกหาตสรโกเนตัสไสนอบาวะเนเจอร์องค์เนเจอร์โลอังกฤษโลตายะจังอะลุกะโกไผตบาวะตบาวะเอริมากุตุกันสร ပြစ်ကင်းပြီးကောင်းကျိုးချမ်းသာကိုပေးတဲ့ထုတ်လုပ်တဲ့သဘောကကုသကံအပြစ်ရှိပြီးဆင်းရဲတဲ့အကျိုးကိုထုတ်လုပ်တာကအကုသကံလို့ဟောသူရဲ့အုံနေချာအပြင်နှမျိုးရှိတယ်လို့ဒီလိုမှဒါမှမဟုတ်အောက်ကကုသလကံမအပြစ်ရှိပြီးဒုက္ခအကျိုးကိုအဲဒီမှာမှားနေတယ်နော်ရောင်းရံဖြစ်နေရောင်းရံဖြစ်နေပြီးကဲကုသလကံမအပြစ်ကင်းရွေးဒုက္ခအကျိုးကိုဖြစ်စေ၏ အဲ့ဒါလေးပြောင်းပြန်ပြန်တော့ကောရရှင်လေးလောက်တာပဲမျက်စိမှောက်မှားနေနော်ကုသလကံမအပြစ်ကင်းရွေးဒုက္ခအကျိုးကိုဖြစ်စေ၏တကယ်ကိုပြောင်းပြီးပြောင်းပြန်ကြီးဖြစ်နော်ဒါမျက်စိမှောက်တယ်လို့ခေါ်တယ်မျက်စိမှောက်တယ်လို့ခေါ်ကုသလကံမအပြစ်ကင်းရွေး ทุกข์อโจผิดสิอกุตตลกรรมอ่าพอพี่กุตุสิทธิ์22บาเนี่ยอตุผิดต่อเสรณาติกุตตลกรรมอกุตุสิทธิ์22บาเนี่ยอตุผิดต่อเสรณาติอกุตตลกรรมทีนี้มานอกไปเนี่ยเสรณาดิเว้ยเปล่าต่อแล้วเนี่ยเนาะ กุตุสิทธิ์22บาဆိုတာအဘိဓမ္မာသင်္ခါကျမ်းမှာလာတဲ့ကုသစိတ်22တမျိုးမှတ်ရအောင်เนาะအကုန်လုံးပဲလောကုတ္တရာပါအပါဝင်မဲ့တာเนาะလောကုတ္တရာကိုလည်းပါတယ်ဒီထဲမှာသူကလည်းလောကုတ္တရာကုသိုလ်ကလည်းအကျိုးကိုထုတ်တယ်လीဒါအကျိုးကိုထုတ်တာတော့ဖို့သူကြတော့အကာလီကောသူ့ကိုလည်းနာနေခဏိကလို့ခေါ်တယ် မက်စေရနာကဖို့ဆိုတဲ့အကျိုးကိုထုတ်တာနာနေခဏိက
chachin thaut de so yin moment different moment ma thaut de lo do tu ko akali ko so a ra wo pyo no a chain ma sai ya bae ne a chou pe de so a chang paw pi yin chachin a chou ya akali ko o me sirana di pho chou pe de so yin ne nanakhanika bae tu me phit de a chain ga de chain pho phit de a chain ga de chain အဲ့တော့ကလည်းရဲ့ရှင်းတော့ဖြစ်ပြီမဲ့လို့နာနခဏိကအဲ့တော့ကုသိုလ်စိတ်22ပါးနဲ့အတူဖြစ်သောစေရနာသည်ကုသလကံမှာအကုသိုလ်စိတ်22ပါးနဲ့အတူဖြစ်သောစေရနာသည်အကုသလကံမှာဒီလိုဆိုလို့ပေါ့အဲ့တော့ဒါနောက်တစ်ခါ အနဘိသာအပြပါရပမတိတိ၃ပါးဘုဇင်၇ပါးမဂ္ဂင်၈ပါးစုစုပေါင်း၁၈ပါးသည်ကုသလကံမအဘိသာဖြာပါရမိစ္ဆာတိတိ၃မျိုးသည်အကုသလကံမလို့တခါထပ်ပြီးတော့အဲ့လိုခွဲဟုတ်ပြီဒါကံမမျိုးစားတွေကိုကုသိုလ်အကုသိုလ်နှစ်ခုနဲ့ပြန်ခွဲပြပြီးကုသလကံမကိုခွဲခြားခြင်း ကုသိုလ်ကံနေနဲ့ပတ်သက်ပြီးတော့ဘယ်နှမျိုးရှိတယ်လဲဆိုတော့ကုသိုလ်ကံကိုဒွါရအားဖြင့်ခွဲခြားလင်း၃မျိုးခွဲခြားရ၏တိကာယကံမှာကာယဝိညာဉ်ခေါ်ကာယဒွါရ၌ဖြစ်သောကာယကံဖြစ်သောကြောင့်ကာယကံဒီနေရာမှာကာယကံကာယကံလို့ဆိုတာဒီကာယကဘယ်ဟာကိုယူရတာတုန်းဆို กายวิญญาณလို့ဆိုတယ်ကိုယ်ရဲ့လှုပ်ရှားမှုခြေလှုပ်ရှားမှုလက်လှုပ်ရှားမှုเนาะတခုလှုပ်ရှားမှုအဲ့ဒါကိုဝိညာဉ်ရုပ်လို့ခေါ်တယ်အဲ့ဒီဝိညာဉ်ရုပ်กายဝိညာဉ်တိသင်္ခါတိกายဒွါရီဘာအောင်လာဟုတ်တည်တော့กายဒွါရနဲ့ဖြစ်များတယ်ဆိုกายဒွါရကနှစ်မျိုးရှိတယ်กายပတာရယုတ်ကိုလည်းกายဒွါရလို့ခေါ်တယ် กายวิญญาณကိုလည်းกายดวาระလို့ခေါ်တယ်เนาะกายดวาระနှစ်ခုရှိတယ်ခရိုင်ဟိုกายဝิญญาณစိတ်တို့ဘာလို့ကြတော့กายပတာရနဲ့ဆိုင်တယ်ခုกายကံလို့ပြောတာကြတော့ဒီกายကြတော့กายဝิญญาณနဲ့ဆိုင်တယ်အခုဆောင်းဝဲတွေမှာမေးလို့ရတာပေါ့กายဝิญญาณစိတ်ဟာရှိတယ်กายနဲ့ กายกรรมมาရှိတဲ့กายနှစ်ခုတို့ဤအထူးကိုရေးခဲ့ပါဆိုရင်ဒါသံဝေမေကုန်းလေးတစ်ခုဖြစ်သွားတယ်ဒီလိုပြောလို့ရกายဝิญญาณစိတ်ရှိတာကกายပတာရကိုကောက်တယ်กายရာကာပတာရကိုကောက်တယ်กายกรรมมาရှိတဲ့กายကြတော့กายဝိညာဉ်ကိုကောက်တယ်ဒီလိုဆိုတော့မတူဘူးတော့မတူတာလေးတွေမှတ် กายวิญญาณขอกายดวารณะ၌ဖြစ်သောกายกรรมวสิกรรมมาจรวสิกวิญญาณขอวสิดวารณะ၌ဖြစ်သောจองวสิกรรมเอาละคือมโนกรรมมโนดวารณะ၌ဖြစ်သောจองมโนกรรมถ้าอธิบดีเนี่ยกุตุกรรมก็เป็นกายกรรมกุตุวสิกรรมกุตุมโนกรรมกุตุโตမျိုးခွဲอ่ะဒီလိုဆိုလို့ရတယ်เนาะ နောက်တစ်ခုကကုသိုလ်ကံကိုဘုံအားဖြင့်ခွဲခြားလင်၄မျိုးခွဲရ၏ကာမဝဆရာကုသိုလ်ကံ၈ပါးရူပဝဆရာကုသိုလ်ကံ၅ပါးအရူပဝဆရာကုသိုလ်ကံ၄ပါးနောက်ကုတ္တရာကုသိုလ်ကံ၄ပါးအဲ့တော့အလုံး၂၂ပါးเนาะဒါဘုံအားဖြင့်ပြော အဲ့ဒီရှေ့ကစကလုံးလေးတွေဘုံကိုညွှန်းတယ်ကာမဝဆရာရူပဝဆရာအရူပဝဆရာတောကုတ္တရာဆိုဘုံရဲ့နာမည်ဘုံရဲ့နာမည်တောကုတ္တရာကျတော့၃၀ဘုံလေးကပါတယ်ဘုံကိုပြောတာမဟုတ်ဘူးတို့ချာသူ့ရဲ့သီးသဗူမိအနေနဲ့ပြောတာနော်အဲ့မှာထိုးတွင်ကာမဝဆရာကုသိုလ်ကံဒီကာယဝစီမနောဒွါရ၃မျိုးလုံး၌ဖြစ်၏သို့တော့ ရူပဝဆရာကုသိုလ်ကံအရူပဝဆရာကုသိုလ်ကံတောကုတ္တရာကုသိုလ်ကံတို့မှာ
ဆိုလိုတာကလှုပ်တင်ပြီး
Kongyu chanda ruye chante yapshito kudu lu sulurepo. Kiriyaga lotene, putuga, kongyu chanda ruye chamshite, tajam, kudu ha lotene, ponya, kiriya wotu, ti segalon don une piota. Ti segalon ye, debe nale, paloa mesuale tito. Paloa mesuale tito. Eri Ponyangriya Wotune Kweme Soin, Samu Kwecha Nai, Kudokan Kwela, Dana, Sonduchin, Pikanchin, Tila, Kanyu Sautichin, Shongchinchin, Tila Sra Nakushi Gelu Mata, Kanyu Sauti Rajara Pa Gautonsa, Sirena Gaut, Shongchin Naja Pa Gautonsa, Wiriti. Jago jam tu, kan you sauti lade aje, mana dong a, panari pada wiram ni teka beran temari amiga, temara nasi rena wesir, tengah shangjin am hou deu, shangjin ba melu kan you sauti lade, si rena wesir, ini tengah dua lavi shang lade, era jara mau wiriti, no, tu cina tu ciap tu, aja mau wiriti pun. Kuchenga wira dim shifu. Shangjin muwe shire, no? Tawa tamara na sire na lupyo. Dajamu, kanyu sauti jinen shangjin jen, naku. Pawana sura kudu shifu ase jen. Kudu sura pa kudu rungu meilu shen palupyo. Tati tamati pinya. Tati sura kudu wule shifu ase jen. Tamari sura kudu diyao le pshipwase re, pinya sura kudu diyao le pshipwase. Tati re dupwa lao, tamari re dupwa lao, pinya re dupwa lao, lothao bhavana lo kora. No, pshipwase re, pshisi pwase, dilo solure pa, pshisi re dupwase. Tamo, bhavana sura sagalungu dhive kwenye kama, upadana vatana. Upadana sin, mapshiddiyin pshyaon loutha bhavana, pshiddiyin tuon loutha. Duri chanchena shiali, pasami yadiyin yaon loutha, yadiyin bhalot tuon loutha bhava. Eta hitaibhava, tuduwe, no? Kudu diyaale, mapshiddiyin pshyaon loutha, pshiddiyin tuon loutha. Eta hu bhavana lokore. Bhavana bhavana neso, Kata lejaro, kamatang dan lo, aumbe di pinza yilu tenim, no? Aro bhavana so di ma kudana ma, tati di mepshiti yin pshyong lo tha, tamari mepshiti yin pshyong lo tha, ati pinya di mepshiti yin pshyong lo tha, pshitla bhiro shin dupwa laong lo tha, bhavana. Bhaneve lo lo, thali wun li li ne lo lo, bhura na da diwe lo lo, mepshiti re kuduri pshitla. Tadamu kudu pshipwase chen, pshiye, pwaye, nakushire no diniya lima. Pshipwase re dewe liya, nakushire. Pshithara asa, pwara pshipi, tatalele pshithara, pwara. Rosulu, yamazakama, pshise chen ne pwase, dupwase chen, dina kujuta, pshipwase chen. Ero dhanadila bhavana aro adhika. Nisim, Pura Vadawani, Soya Nichare Hattaku. Nautaku, Appa Sayana. Yodhi Dhamu Pyure Sura. Yodhi Dhamu Pyure Sura. Kure Chire Pokuri Poma. Karawa Thare, Hiri Thare, Otapa Thare. Yodhi Re Sura Devega, Klo Devega. Namasagama, Yodhi Re Sura. No? Yodhi re sura dhivya. Ko muyane phobhyare yodhi muhataku. Diniyama sikha phobhyare yodhi muhataku. Swara ko ima yobha sindhu roshire. Yobha sindhu roshire. Phyashi jophe thangvi pyojyan pyoloshin ala karwa mishi ulu pyo. Limitha ulu dhivya yare. No? Tara yuti re sura dhivya, saithema le na thare,
ဖျားရဲ့ဖွဲ့တော်ကလောကမှာအောင်တဲ့စ
ဆိုလုံးကသေးသေးမုတ်မှရေးထားအဲ့ရှိကတရားလူတဲ့လူကအေးချမ်းသာကြီးတရားလူရေးလိုက်တော့အဲ့ဒီဖရာလည်းအေးချမ်းသာကြီးဖြစ်သွားလူတွေရဲ့နှုတ်ထဲမှာအေးချမ်းသာကြီးဖြစ်သွားအဲ့ဒါတော်သေးတယ် treatment နဲ့နာမည်ဖြစ်သွားတဲ့အကြောင်းနဲ့ရှိသေးတယ်နော်အဲ့ဒါဘုန်းကြီးကြောင့်မူလနာမည်ပျောက်သွားပြီလူတွေမှာတပြည့်နာမည်နဲ့ခေါ်သွားကြနာမည်တော့ထုတ်ပြောတော့ပါဘူးအဲ့ဒါလူတွေအဲ့တော့